ကိုဘေးယောဂါကိုစောစီစွာရှာဖွေနိုင်ဖို့နဲ့ရိုးရိုးဖြားတာလားကိုဘေးကြောင့်လားဆိုတာကိုမြန်မြန်သိမြန်မြန်ထိန်းချုပ်နိုင်ရေးအတွက်စကိုင်းတိုင်းရဲ့ပထမဆုံးသော Fever Clinic Center ကိုရှေ့ပြေးစီမံကိန်းအနေနဲ့မော်ဝါမြို့လူငယ်စင်တာမှာမေလ၁ရက်နေ့ကစတင်ဖွင့်လှစ်လိုက်ပါတယ် COVID-19 Fever Clinic ဖွင့်ရတဲ့ရည်ရချက်ကတော့တချို့ရှားတဲ့လူနာတွေကဆေးရုံသွားမှလည်းနည်းနည်းလေးဆေးရုံကကူးမှကြောက်တယ်နောက်တချို့ဆေးကနေလည်းနေရာချင်းတော့ပိတ်ထားတဲ့တွေအခက်အခဲရှိနေတဲ့လူနာတွေအလွန်လွယ်တကူတော့နေရာကျကျဝင်းဝင်းမှာဆိုတော့ physical distancing ကလည်း6ပေလောက်ခွာနိုင်တဲ့နေရာဒီလူငယ်စင်တာကိုရွေးချယ်ပြီးဖွင့်လိုက်ရဖြစ်ပါတယ် Fever Clinic ကိုတခြားတိုင်းနဲ့ပြည်နယ်ကမြို့ကြီးအချို့မှာလည်းဖွင့်လှစ်နေပါတယ်အစိုးရရဲ့လမ်းကြောင်းချက်နဲ့မြန်မာနိုင်ငံဆရာဝန်အသင်းတခြားသောအဖွဲ့အစည်းတွေပူးပေါင်းကဖွင့်လှစ်တာပါဟော့လိုင်းဖုန်းနံပါတ်ကိုလည်းဖွင့်လှစ်ထားပြီးနေ့စဉ်12နှစ်အထက်လူ30ကိုတနင်္ဂနွေနေ့ကလွှဲလို့မနေ့9နာရီကနေ17နာရီထိဖွင့်လှစ်ပြီးအခမဲ့ကူတာပေးသွားမှာဖြစ်ပါတယ်အဲဒီ COVID-19 ကူးစက်ရောဂါကိုကျမတို့ကဒီ Fever Clinic ကနေ screen နဲ့လှုပ်ခြင်းအားဖြင့်အာလီဒန်တို့စစ်အာလီစောစောစီစီယောဂါရှာတွေ့မယ်စောစီယောဂါရှာတွေ့ပြီးတဲ့အခါကျမတို့က low risk နဲ့ high risk ဆိုပြီးနှစ်ပိုင်းခွဲမယ်ပေါ့ဒီစီကံနေအဲ့တော့ low risk ဆိုရင်အိမ်ပြန်လွတ်မယ်အဲ့တော့ရိုးရိုးတမှန်ဖြားတဲ့သူတွေလည်းလာပြလို့ရတယ် high risk ဆိုလို့ရှင်တော့ကျမတို့ကမုံရဆေးရုံကြီးကဒီသမားတော်ကြီးနဲ့အဖွဲ့ကိုကျမတို့ကဆက်သွယ်ပြီးတော့ဆေးရုံကိုခေါ်သွားမှာဖြစ်ပါတယ်အဲ့ကြတော့ကန့်သတ်ချက်အနေနဲ့ကတော့ကျမတို့ကခုလောလောဆယ်12နှစ်အထက်ပေါ့9ရက်တွင်ဖြားတဲ့လူနာလူတိုင်းကိုကျမတို့ချိန်ပေးမှာဖြစ်ပါတယ်အခုလိုဆေးခန်းတွေကိုမြို့နယ်တိုင်းမှာဖွင့်လှစ်ဖို့လိုအပ်နေတယ်လို့လည်းဆိုပါတယ်လက်ရှိမှာတချို့ဆေးခန်းတွေကလည်းပိတ်ထားတဲ့အတွက်နာမကျန်းဖြစ်ရင်တောင်ဆေးခန်းတော့ပြဖို့အခက်အခဲတွေရှိနေကြတာပါဒီဆေးခန်းရဲ့အောင်မြင်မှုအခြေအနေပေါ်ကြည့်ပြီးတခြားသောမြို့နယ်တွေမှာလည်းဖွင့်လှစ်ဖို့အစိုးရအနေနဲ့စီစဉ်ဆောင်ရွက်သွားမယ်လို့လူမျိုးရေးဝန်ကြီးကပြောဆိုထားပါတယ်ကျွန်တော်အောင်ကိုလက်ပါ